ดีทุกปัญญาเลยลูกเชฟบ้านลูกตาบุบบ่เนาะอะไรมีเทนเนอร์ทำให้ไอ้น้องผิวผิวอะไรขามาจอรอโอ้กูนั่นเองลูกตาเตะฮาลีเลยชิบาตีลาสูบยามากูกูกูเลยเปลี่ยนยอตีลาเลยบ่ลูกๆป้ามันเล่าสอนเลยเปลี่ยนพวกกันแล้วบ่ so กูดีใจเลยกันมาเลยมาเคลียร์เทนเลยเล่าเฉยๆเล่าเลยบาลพี่เลยสอดจ้าคือที่ตมิลินเนี่ยแม่เนี่ยบ่เนาะจูเลยสอดเลยมีตมิลาเซนตรงเนาะอธิกาบ่ไอ้กงนี่เลยเลิกทายเลยสอดคาจอที่แยกซีวายมาเป็นจ้าอธิกาเลิกผิดเจ๊พี่ว่าจอญญาลีรอคุยไปเนาะเนเน่ป้าป้าลีแยกผิดเจ๊พี่ว่าจ้ามีตาเนี่ยบ่ที่ตู้แยกซีวายเลิกงานลีด้วยจ้านอกก็นี่กราฟิกดีไซน์นี่ไปบ่อะไรမျိုးลีรอเปลี่ยนพี่ว่านอกก็ปั่นปูผิดเจ๊บ่အဲ့ရင်တော့ကိုကိုကိုအဲဘယ်လိုပြောမလဲဒီအထုပညာလွယ်လို့ရှိဘာမှမလုပ်တတ်ဘူးပေါ့နော်အဲ့လိုမျိုးထင်တယ်ဒါပေမဲ့အိမ်အောင်ပြုတ်ပြီးွားတဲ့အခါမှာကျတော့အော်ကိုနည်းနည်းလုပ်တတ်တဲ့ဟာလေးလည်းရှိပါသေးလားဆိုပြောမှကိုကိုကိုလည်းပြန်ပြီးတော့တိလာတယ်ပေါ့အဲ့တော့အဲဘယ်လိုပြောမလဲconfident လည်းအရင်တော့ဟိုယူကာစားအလုံးမလုပ်တတ်ချိန်မှာတော့ confident နေရာတကယ်တမ်းပြောပျောက်တယ်ပေါ့အခုတော့အလုပ်ပြန်လုပ်လာပြီဆိုတော့လေအဲကိုလည်းပို့ပြီးတော့မှအခြေနဲ့တယ်ပေါ့ဟုတ်ကိုရဲ့အမျိုးသားကိုဘလောက်ပဲချစ်ချစ်ကိုရဲ့သားသမီးရာကိုဘလောက်ပဲချစ်ချစ်ဒါပေမဲ့တစ်ခါလေကြာအပြင်းသွားတဲ့ခါကျရင်ပွဲတွေတွားတဲ့ခါကျရင်ဟိုအိမ်အောင်တဲ့မိန်းကလေးချစ်ချစ်တွေ့တဲ့ခါကျရင် तू ကဘာအလုံးလုံးနေရဲ့ तू ရဲ့စီစီပွားရေးမှာတော့ဘယ်လိုအောင်မြင်မှုတွေရနေရဲ့ဆိုတွေ့တဲ့ခါကျရင်ကိုကိုရိုင်းကလည်းအဲ့လိုလေဟိုအောင်မြင်တဲ့မိန်းကလေးတွေအလုံးလုံးသာတော်တဲ့မိန်းကလေးဆိုအရန်အားကြရလေအဲ့လိုဆိုတဲ့ခါကျတော့သူတို့ကြည့်ပြီးတော့မှကိုကအောင်ငါအခုချိန်မှာငါဘာမှမလုပ်တော့ဘူးငါရဲ့အရင်ကလုပ်ခဲ့တဲ့အလုပ်ကကိုကနားလိုက်ပြီဆိုတော့ကိုကစိတ်ထဲမှာအောင်ကဘာမှအတုံးမဝင်တော့ဘူးပဲအတုံးမချတော့ဘူးလားအဲ့လိုဖီးဖြစ်တာပေါ့နော်အဲ့ဒါနဲ့သူကလည်းပြန်ပြောမှအလုပ်တွေပြန်ပြီးလုပ်ဖြစ်တာပေါ့ဟုတ်ဟိုကို့အမျိုးသားကို့ကိုချစ်ပြီးတော့မှအနောက်ကနေအကုန်လုံး support လုပ်ပေးတာဟိုလက်ဖြတ်ပြီးတောင်းလိုက်တာတော့အကုန်လုံးအဲ့ဒါတော့အကုန်လုံးတော့ပျော်ဖို့ကောင်းတာပေါ့ချိန်တာပေါ့နော်ဒါပေမဲ့ဒါကြီးကဟိုကြာလာတဲ့ခါကျတော့လည်းဘာမှဟိုမထူးဆန်းတော့ဘူးလေနော်ကို့မိဘစီမှာကို့ရင်ကလက်ဖြတ်တောင်းတယ်လို့မျိုးပဲကို့ရဲ့အမျိုးသားစီမှာဒါလက်ဖြတ်တောင်းလဲရတာပဲဒါပေမဲ့ဟိုကိုကအသက်16နှစ်မှာဒီအလုပ်ပညာအလုံးနဲ့ကိုဝင်ငွေတွေရခဲ့တဲ့ဆိုတဲ့အခါကျတော့ကိုပိုင်ရှာတဲ့ပတ်စံကိုတုံးရတဲ့ fee ကိုကိုတိတယ်လေအဲ့ဒါကပို့ပြီးတော့မှပျော်ဖို့ကောင်းတယ်ပေါ့နော်ဟိုကိုယောက်ျားကိုဘလောက်ပဲပေးတာပဲဖြစ်ဖြစ်ကိုမိဘကိုဘလောက်ပဲပေးရပဲဖြစ်ဖြစ်ကိုပတ်စံကိုရှာပြီးတော့ကိုတုံးတဲ့ဟာကကိုပို့ပြီးယုံကြည်မှုလည်းရှိစေတယ်ပြီးတော့အဲတငယ်ချင်းတွေနဲ့တွေ့တဲ့ခါကျရလဲအော်ငါဒီလိုရှာတတ်တယ်ပေါ့အဲအဲ့လိုမျိုးလေးပေါ့တနာတော့အဲ့ဒီဟာလေးကိုကြိတ်တယ်ဘလောက်ပဲဝင်ပေါ့နော်နည်းနည်းပဲဝင်လဲဒါပါပြောကိုအရေးချင်းကိုကိုဘလောက်ရှိလဲဆိုတာကိုသိရတာပေါ့နော်ဟုတ်အင်းဒါပေမဲ့ခုလောက်လေးဟာလည်းမပြင်းပန်းပေါ့လူမပြင်းပန်းပေါ့စိတ်ပေါ့လုံးလုံးဘာမှမလုပ်ဆိုလဲအပြင်းဖို့ကောင်းတော့ပေါ့ဆိုတော့အခုဒီတိုင်းလည်းကောင်းပါတယ်အမကလေးထင်းလိုက်လှုပ်ရှားရှိလှုပ်လိုက်ဖြစ်တာပေါ့တနာကဟိုလေအငယ်ဆုံးလဲဖြစ်တယ်ဆိုတဲ့ခါကျတော့အမြဲတမ်းမိဘတွေကိုယ့်ရဲ့မောင်နှမတွေကကာကွယ်ပေးရများတယ်အခုအိမ်တော်ပြုတ်တဲ့ခါကျတော့လဲတခုခုဆိုရင်တနာကအဲ့လိုဘုံဘုံလဲသွားပြီဒါပေမဲ့တနာအမျိုးသားကျတော့ဒါဘာမှမဖြစ်ဘူးပေါ့နော်ဟိုဟိုပြန်ပြီးတော့မှဒီဥစ္စာကိုတခုခုအခက်ခဲဆိုလဲဒါကိုဘယ်လိုပြန်ဖြေရှင်းရမလဲအဲ့ဒါကမှဟိုပြန်အဖြေရှာမှဒီလိုဟိုစိတ်သက်သာနေလဲဘာမှပြောင်းလဲသွားတာမျိုးမဟုတ်ဘူးလေအဲ့လိုဆိုတော့ဘယ်လိုပြောမလဲတခုခုအခက်ခဲရှိလာတိုင်းမှာတော့အမျိုးသားကတော့အကြံနေပေးတယ်ပြီးစားကိုကိုရင်းလဲဟိုအမေကောင်တယောက်ဖြစ်ချင်တယ်ပေါ့နော်ကိုသားသမီးတွေအတွက်ဆိုလို့ရှိရင်ကိုကကိုမေကဟိုတော်တယ်ပေါ့ကိုမေကပြည်တနာဆိုလဲဖြည့်ရှင်းတတ်တဲ့အဲ့လိုမျိုးလေးပုံစံမျိုးလေးနဲ့သားသမီးရဲ့မြင်တာတင်စားခံချင်တယ်အဲ့တော့ကြောင့်မလို့တခုခုအခက်ခဲရှိလာရဆိုလို့ရှိရင်လဲအဲ့ဒါကိုကနည်းနည်းလေးပဲဖြည့်ပြန်ဖြည့်ရှင်းနိုင်တာပဲဖြည့်ပြပေါ့နော်စ조사ပြီးတော့အဲ့လိုဖြည့်ရှင်းဖြစ်တယ်ပေါ့ဟုတ်ဆုံးဖြတ်ချက်ကအယံမြန်တဲ့ပြက်ဆိုဒါပေမဲ့အဲ့လိုမျိုးပတ်စံထွက်မဲ့ကိစ္စရဆိုတော့စဉ်းစားတာနည်းနည်းကြားတယ်အဲ့လိုမျိုးကြားရင် तू အမြင်တယ်အဲ့လိုမျိုးဟုတ်ตัวปะสะถั่วแต้กิส่าဆိုရင်အရှုံးပေါ်မှာလဲကြောက်တယ်ပြီးကြရင်အဲ့ဒါကိုခြေတုံချတုံနဲ့အဲဝယ်လဲရတော့မလားဒီစီပွားရေးမှာယင်းဒီမြုံနဲ့လိုက်တော့ရေကောင်းမလားအဲအဲ့လိုမျိုးပေါ့ခြေတုံချတုံဖြစ်တယ်ပေါ့ तू ကြတော့စဉ်းစားတယ်စဉ်းစားပြီးလို့ရှင်ဒါလှုပ်တဲ့နယ်ဖြစ်တဲ့နယ်ချင်းနယ်ဆိုလို့ရှင်တော့တခါတည်း तू ကအဲ့လိုမျိုးဝုန်းဆိုအလိုလှုပ်ထည့်လိုက်တာပဲ तू ကတော့ဟုတ်ကိုနဲ့တော့ကွာဟုတ်ကလေးညောင်လုံးကတော့တိတက်ပါတယ်ဟိုတမီလေးကြတော့အရန်ချွဲပြီးတော့မှနည်းနည်းလေးအလိုအရန်လိုက်ခါတော့စိုးတာစိုးတယ်နှစ်ယောက်လောကတော့အဲ့လိုမျိုးဖြစ်တယ်ဒါပေမဲ့ဟိုအမေနဲ့အဖေနဲ့တခါလေးကြာရဲ့အဲ့လိုမျိုးပေါ့နော်ဟိုငြိမ်နေပြီဆိုရင်တော့သူတို့ကအရန်မစော့တော့အဲ့လိုမျိုးအဲသူတို့လည်းအဲမျက်ရည်မျက်ခြေတော့ကြည့်တတ်တယ်အဲ့လိုမျိုးပေါ့ဟုတ်တားလေတားရဲ့ရုပ်ကကြတော့အဖေနဲ့တူပြီးတော့အကျင့်ကကြတော့အဲ့လိုပြောင်းတဲ့အကျင့်ကစားနဲ့အရန်တူတယ်တနာလို့အပြင်မာလားလို့မပြောင်းတော့အိမ်မှာကြာရဲ့အရန်ရုပ်ပြောင်းတယ်အဲ့လိုမျိုးအသားကစကားနဲ့အရန်တူတယ်တမီးလေးကြတော့ဘသူနဲ့တူလဲမတူသူကအရန်စိတ်ကောက်တယ်
อะลูกขนาดกูเลี้ยจอดเตี้ยเลยอะอาตัดนานเลยตุ้ยฮะอันนู้นเป็นอะไรก็รับเปลี่ยนลูกชิ้นเนี่ยแต่เมื่ออยู่แล้วจีว่าวิสุโรลีโอ้บลูบี้อะไรก็เลี้ยงเงี้ยดีรอโอ้ลูกลูกมีอะไรสักกูตีรอถ้าเราเสียชอเลยตาบ่เนาะพี่ว่าคู่ใช่จีจะทำตุ้ยเยอะตลอดป่ะตัวจะทำเยอะเลยลูกลูกแค่ได้เทมาเลยมันจะว่าตีก็เลี้ยงมวยด่าไปเลยเขาแต่ตอนนั้นลูกก็ตาตั้มอยู่มวยพี่ว่ามาคู่ก็เลี้ยงจีอาร์อะยังใส่ฉันตาเลยลูกแต่คู่กูเสียเนี่ยเสียชีเนี่ยสุดหน้ามาก็เลี้ยงไอ้เนี่ยเฉียงจีลูกเฉียงแต่พอจะนู้นเนี่ยเฉียงสุดหน้ายังสอลุ่มเยอะลงหน้าแต่เมื่อไอ้เนี่ยเฉียอย่างพี่ดีพี่พี่ออกมาก็ตางัดตาลีงัดตามีลีบ่เนาะเอออะไรอยู่อย่างพี่ดีพี่ได้ค่ะอ๋อโหอะคุณน้องไปเนาะกะลีซุยไอ้ลูสูราดิซุยใต้ปิ๊อมีบ้าเนี่ยใต้ไม่ใจจ๋าบ่เนาะだแม้กูโกไรตะเกะกูตะซะนี่เนี่ยจ่อတော့กูโกไรทิ้งในคาจ่อတော့ไอ้ลูอะยายี้รอใส่มะชีผิดปูไอ้ลูโหสูผิดเด้だแม้พี่เนี่ยใส่ไม่กลางเปลี่ยนช่อเลยบ่เนาะตะซะก็อะยินน้องอ่ะกูมีบ้าดิทิ้งแก่ได้ปုံสันอันใดแม้กูตาตะมิโอเปลี่ยนทิ้งในคาจ่อတော့อะคูละชิคิดมีบ้าดิทิ้งในปုံสันเนาะเนเน่တော့กว่าล่ะบ่ဒီနေ့ရကျော် City School ရန်ကုန်ရဲ့ဒီကျောင်းလေးကိုပေါ့เนาะအဲလာလေးလာလို့လည်းရတယ်ဆိုတော့နှစ်ယောက်လာပြီးတော့မှတစားသူမလေးအတွက်ကောပေါ့เนาะလာပြီးတော့လေ့လာဖြစ်တာပါရှင့်ဟုတ်ဒါကျော် International School ဆိုတော့ဟိုအင်္ဂလိပ်ကတော့သူအဓိကပေါ့เนาะဒါမဲ့ဒီမှာလည်းမြန်မာလေးမြန်မာလို့လည်းသင်ပေးတယ်ပေါ့เนาะပြီးတော့နောက်တစ်ခုကျတော့ဒီမှာကျတော့ဟို Foreign ဆရာတွေတော်တော်များများကိုခေါ်ထားတယ်လည်းတစားကြားတယ်ပြီးတော့တစားရဲ့သူလေးဆိုရင်လည်းဒီမှာအခုလက်ရှိတက်နေရယ်ပေါ့เนาะအဲ့တော့အမဆရာနေပြန်ကြားတော့တင်ကြားမှုကတော့ဒါကောင်းတယ်ပေါ့เนาะအဲ့လိုမျိုးတော့ကြားထားရပေါ့ဟုတ်ဟုတ်City School ရန်ကုန်ပေါ့เนาะအခုကစပြီးတော့မှဒီချက်ပို့အများပြောအများကြီးအောင်မြင်ပါစေပြီးတော့ကလေးတွေပညာရေးအတွက်လည်းတကယ်ကိုအထောက်အကူပြုရဲပေါ့เนาะကျောင်းတကျောင်းဖြစ်ပါစေလို့တင်စားတို့လင်မယားပေါ့เนาะစတောင်းပေးပါရှင်ဟုတ်ကဲ့အခုလိုချစ်ပြဲတဲ့ကျေးဇူးများကြီးတင်ပါတယ်တစားသားရောတစားသမီးလေးရောပေါ့နော်ချစ်ပြဲတဲ့ကောကျေးဇူးများကြီးတင်ပါတယ်ပြီးတော့တစားတို့ဖွင့်ထားတဲ့ဆိုင်ပေါ့စားသားဆိုင်မျိုးလာပြီးတော့အပေးရဲ့ပိတ်သက်တယ်လေတစားအများကြီးကျေးဇူးတင်ပါတယ်ရှင်ဟုတ်